မင်္ဂလာပါရှင်ဒီနေ့ပြပြမှာတော့ Excel ကနေ picture လေးတစ်ပုံခေါ်ထည့်မယ် picture လေးတစ်ပုံခေါ်ထည့်ဖို့ဆိုရင် insert ထဲကိုသွားပြီးတော့ picture this device ဆိုတဲ့ထဲကိုသွားမယ် this device ထဲကနေကိုယ်တက် channel ပုံကလေးကိုရွေးချယ်ပြီးတော့ insert ဆိုတာလေးနှိပ်ပေးမယ်ဒီမှာဒီ laptop ပုံလေးကိုခေါ်ထည့်လိုက်တာအခုပြချင်တာလေးကတော့ဒီ laptop ရဲ့ screen ပေါ်မှာကိုပေါ်ချင်တဲ့ wallpaper လေးကိုထည့်မှာပါဒါလေးထပ်ဖို့အတွက်ဆိုရင်သွားပြီးတော့ပုံဒီတိုင်းရိုးရိုးခေါ်ထည့်တာမဟုတ်ပဲねဒီ screen လေးနဲ့အတိရဖို့အတွက်ဆိုရင် insert ထဲကိုသွား shape ဆိုတဲ့ထဲကိုသွားပြီးတော့ဒီမှာ၄တောင်ကွက်လေးတစ်ခုယူမယ်ကိုဆွဲချင်တဲ့အနေထားလေးရအောင်ဆွဲမယ်ပြီးရင်၄တောင်ကွက်လေးကိုတောင်ကွက်လေးကိုသွားပြီးတော့ laptop ပေါ်တင်မယ် laptop ပေါ်ရောက်သွားပြီဆိုရင်ဒီ၄တောင်ကွက်လေးပေါ်ကို right click လေးနဲ့ active point ဆိုတာလေးရှိတယ်သူတစ်ချက်နေမယ် active point လေးကိုတစ်ချက်နေပြီးလို့ရှင်ဒီ point လေးတွေကို laptop ရဲ့ down လေးတွေကိုသွားပြီးတော့ချပေးရမယ်ညှိချင်တယ်ဆိုရင်တော့ဒီ down လေးတွေကိုတတိချာချာလေးချပေးဖို့လိုပါတယ်ရှင်ဒီထဲမှာကိုလိုချင်တဲ့ပုံလေးထပ်ဖို့ဆိုရင် right click လေးနဲ့ format shape ဆိုတဲ့ထဲကိုသွားမယ် format shape ထဲကနေဒီမှာ picture or texture ဆိုတဲ့ထဲကိုဝင်မယ်ဒီထဲကနေ insert form a file ကိုကွန်ပျူတာထဲမှာကိုထည့်ချင်တဲ့ဓာတ်ပုံရှိတဲ့နေရာလေးကို location ရွေးကိုကကြဒီပုံလေးက download ထဲမှာရှိတယ်ကိုထည့်ချင်တဲ့ပုံလေးကိုထည့်ချင်တဲ့ပုံလေးကိုသွားပြီးတော့ရွေးချယ်မယ် insert ဆိုပြီးတော့တစ်ချက်နှိပ်ပြီးလိုက်ရင်ပုံလေးကဒီထဲဝင်သွားပါပြီရှင်